မင်္ဂလာပါမိတ်ဆွေတို့အားလုံးကိုကျွန်တော်တို့နိုင်ငံရဲ့ပင်လယ်ရေဝေးငါးဖမ်းလုပ်ငန်းမှာပါဝင်ဖို့ကြိုဆိုပါရစေ။နိုင်ဝမ်ရဲ့ပင်လယ်ရေဝေးငါးဖမ်းတင်မောများ၏လက်ပတ်မှုနယ်ပယ်သည်တမုတ်တရာ3ခုအထိကျယ်ပြန့်ပါရစေ။ငါးဖမ်းတီအလုပ်ဟာအလွန်ခက်ခဲပြီးစိန်ခေါ်မှုအလုပ်တစ်ခုလည်းဖြစ်ပါရစေ။ခင်ရဲ့အလုပ်ချိန်အတွင်းဘေးကင်းလုံခြုံမှုရှိရန်အတွက်မိမိရဲ့ကိုယ်ပိုင်အလုပ်အခွင့်အရေးများကိုအထူးဂရုစိုက်ရပါမည်။တင်သည့်ငါးဖမ်းတင်မောအဖွဲ့အစည်းအတင်း၌တို့မဝင်ခင်မှာတင်ကထိုင်ဝမ်တင်မောပိုင်ရှင်နဲ့အလုပ်သမားစာချုပ်တစ်စောင်ကိုချုပ်ဆိုရပါမည်။တစ်ချိန်တည်းမှာပင်ထိုင်ဝမ်အေဂျင်စီတစ်ခုနှင့်လည်းဝန်ဆောင်မှုစာချုပ်တစ်စောင်ကိုချုပ်ဆိုရပါမည်။ပါဝင်သည့်အကြောင်းအရာများမှာစာချုပ်တက်တန်းအလုပ်တာဝန်၏အကြောင်းအရာများလစာအမခန်ခီးတွားစရိတ်ခများအနာယူခြင်းအလုပ်သမားကာကွယ်စောင့်ရှောက်မှုမတော်တဆထိခိုက်ဒဏ်ရာနှင့်ဖျားနာမှုအေဂျင်စီမှကိုယ်စားလှယ်ဝန်ဆောင်မှုငွေချေးမှုတာဝန်ဝတ္တရားနှင့်စာချုပ်ကိုဖောက်ပြက်ခြင်းအငင်းပွားမှုဖြေရှင်းရေးနှင့်အခြားသောအဓိကအချက်အလက်များပါဝင်သည့်ဆက်လက်၍နောက်တစ်ခုချင်းစီရဲ့အသေးစိတ်အချက်အလက်များကိုအစဉ်လိုက်ရှင်းပြပေးပါမည်။၁စာချုပ်တက်တန်းစာချုပ်ပေါ်မှာလက်မှတ်ရေးထိုးတဲ့အခါစာချုပ်တက်တန်းစတင်ချိန်နှင့်ပုံဆုံးချိန်တို့ကိုအထူးသတိထားပြီးကြည့်ပါ။၂လရက်စွဲတို့ကိုရှင်းရှင်းလင်းလင်းမှတ်သားထားရမည်။အကယ်၍ငါးဖန်တင်မောထွက်နေချိန်အတွင်းသင်၏စာချုပ်တက်တန်းထက်ကျော်လွန်သွားပါကစာချုပ်တက်တန်းကိုအလိုအလျောက်တက်တန်းတိုးပြီးထိုအချိန်ဤတင်မောခရီးစဉ်ပြီးဆုံးချိန်အထိဖြစ်ပါသည်။စာချုပ်တက်တန်းကုံဆုံးလျင်နှစ်ဦးနှစ်ဖက်တဘောတူစာချုပ်အတစ်ကိုထပ်မံချုပ်ဆိုဖို့လိုအပ်ပါသည်။၂အလုတ်တာဝန်ဤအကြောင်းအရာတင်ကဘယ်တင်ဖို့ပါမှာမစိုးတင်ဤယာရုတာဝန်နှင့်လုပ်ငန်းခွင်နယ်ပယ်ဟာစာချုပ်တရားအတိုင်းအမှတ်ခံပါသည်။တင်ရဲ့ခွင့်ပြုချက်မရှိပဲလို့မဟုတ်တတ်မှတ်ချက်အရာတင်ဖို့လွှဲပြောင်းခြင်းဆိုင်ရာလုပ်ငန်းစဉ်များမပြီးဖြောက်ခင်အတွင်မိသူများအတင်းအကျပ်ဖိအားပေးခြင်းဖြင့်တင်အားအခြားတင်မောဘော်တို့အလုတ်လွဲပြောင်းလုဆောင်ခွင့်မရှိပါ။၃လစာတင်မောပိုင်ရှင်ကတင်အတွက်တင်မောဘော်မှာအစားအသောက်တွေပေးတဲ့အပြင်တင်နဲ့အတူစာချုပ်ချုပ်ဆိုထားသည့်အတိုင်းလစာအပြည့်ပေးဆောင်ရပါမည်။လစာကိုငွေသားဖြင့်ပေးချေရန်တင်မောပိုင်ရှင်အားတောင်းဆိုနိုင်ပါသည်။လို့မဟုတ်တင်မောပိုင်ရှင်အားလစာကိုတင်တက်မှတ်ထားသောအကောင့်တို့လွဲပြောင်းပေးရန်လည်းတောင်းဆိုနိုင်သည်။ငွေလွဲကကုန်ကြစရိတ်ကိုတင်မောပိုင်ရှင်မှကြခံပေးရမည်။လစာဒီတလကိုဒေါ်လာ950ထက်မနည်းတင်ပါ။တင်းရဲ့လစာထုတ်ချိန်တွင်ဖြတ်ပိုင်းပေါ်မှာလက်မှတ်ရေးထိုးခြင်းလို့မဟုတ်လက်ပွေနှိပ်ရန်မမေ့ပါနဲ့။ဒါမှတင်းဤကိုပိုင်ခွင့်ရင်းများကိုထိန်းသိမ်းနိုင်တာပေါ့။လေးအမခန်တင်မောပိုင်ရှင်ကတင်းအတွက်ကိုရေးကိုတာမတော်တဆထိခိုက်မှုစေဝါကူတာမှုနဲ့ရိုးရိုးသေးဆုံးမှုအမခန်တို့ကိုအမခံပေးရမည်ထိုအထက်မှဆေးဝါးကုတမှုကုန်ကြစရိတ်အတွက်ပေးချေရမှာထိုင်ဝမ်ငွေ3ဒိန်းထက်မနည်းတင်ပါရိုးရိုးတည်ဆုံးမှုအမခံရော်ကြေးပမာဏငွေသည်ထိုင်ဝမ်ငွေ15ဒိန်းထက်မနည်းတင်ပါ5ခီးတွားစရိတ်ခများတင်းဤနိုင်ငံမှတင်မောဘော်တို့ရောက်ချိန်အထိခီးတွားကုန်ကြစရိတ်ခများကိုတင်မောပိုင်ရှင်ကတာဝန်ယူပေးရမည်အကယ်၍တင့်ကိုရေးကိုတာအကြောင်းများကြောင့်တာဝန်ကြသည့်တင်မောဘော်တို့ပထမဆုံးအကြိမ်တင်မောလိုက်ထွက်ခြင်းမရှိပါကတင်မောဘော်တို့ထွက်ခွာသည့်ခီးတွားကုန်ကြစရိတ်ကိုအင်ကိုတိုင်းပေးဆောင်ရပါမည်။စာချုပ်တက်တန်းကုန်ဆုံးပြီးနောက်တင်နိုင်ငံကိုပြန်ဖို့လမ်းစရိတ်ကိုတတ်မှတ်ချက်အရတင်မောပိုင်ရှင်ကတာဝန်ယူပေးရမည်။ထို့သောအကယ်၍စာချုပ်တက်တန်းအတွင်းတရားဥပဒေကိုချိုးဖောက်လို့တင်ဤနိုင်ငံကိုပြန်လွတ်ခံရခြင်းလို့မဟုတ်တင်ကိုရေးကိုယ်တော်အချက်များကြောင့်စာချုပ်တက်တန်းကိုကြိုတင်ဖျက်သိမ်းပါကအချိုးအစားအတိုင်းတင်နိုင်ငံပြန်ဖို့ခီးတွားကုန်ကြစရိတ်ကိုတင်ကိုယ်တိုင်ပေးဆောင်ရမည်6အလုံနာချိန်သတ်မှတ်ချက်အရတင်ဤနေ့စဉ်အလုံနာချိန်သည်10နာရီအချိန်ထက်မနည်းတင်ပါ။အထက်အပြင်အနည်းဆုံး6နာရီစတိုက်အနာယူတင်ပါသည်။မိမိ9ရက်တာကာလတွင်မဆိုစုစုပေါင်းအနာယူချိန်ကို89နာရီထက်မနည်းတင်ပါ။ငါးဖမ်းလုပ်ငန်းသည်ပို၍ထူးခြားသောကြောင့်အကယ်၍တင်ဖို့ဝင်းနန်းဒုမဟုတ်ငါဖန်းချင်းဆိုင်ရာအရေးပေါ်လုံခြုံရေးလိုအပ်လျင်တင်ရဲ့ကျမရဲ့အခြေအနေကလည်းခွင့်ပြုရဲဆိုရင်တင်ပေါ်ပိုင်ရှင်ဒုမဟုတ်တင်ပေါ်ကပတိန်နဲ့ညီနိုင်ပြီးအလုပ်ချိန်ကိုတိုးပြီးပူးပေါင်းဆောင်ရွက်ပေးနိုင်ရမည်။ဒါပေမဲ့အခြားအစားထိုးနားချိန်စီစဉ်ပြီးနားဖို့ကိုလည်းမမေ့ပါနဲ့။ခုနှစ်အလုပ်သမားကာကွယ်စောင့်ရှောက်ရေးတင်လုပ်ငန်းခွင်ဤလုံခြုံရေးကိုထိန်းသိမ်းရန်အတွက်ကုန်းဘက်ပေါ်ရင်အလုပ်လုပ်သည့်အခါအတက်ကအင်ဂျီကိုဝတ်ဆင်တင်သည်တင်မောပိုင်ရှင်ကတင်မောပေါ်မှာလုံလောက်ပြီးမပြည့်စည်တဲ့အတက်ကဲဖြစ်စည်းကိရိယာများဥပမာအတက်ကဲလေးလေဖြစ်အတက်ကဲအင်ဂျီများ
အတက်ကဲပေါ်ခွင့်များကိုစောင့်ထားပေးရမည်။ထို့အပြင်တင်းဤတာဝန်များကိုထမ်းဆောင်ရာတွင်အဆင်ပြေစေဖို့တင်းမော့ပိုင်ရှင်ကတင်းငါးပန်းလုပ်ငန်းလုပ်ချိန်မှာလိုအပ်သောပစ္စည်းကရိယာများကိုလည်းတင်းအသုံးပြုနိုင်ရန်အတွက်ဥပမာမိုးကပုတ်ဖက်နက်လက်အိတ်အနှွေးထိန်ဝတ်စားများကိုယူသုံးခွင့်ရှိရမည်။၈မတော်တဆထိခိုက်သေးဆုံးမှုအကယ်၍စာချုပ်တက်တန်းအတွင်းတင်းမတော်တဆထိခိုက်တံရရခြင်းတို့မဟုတ်ဖျားနာခဲ့ပါကတင်ပေါ်ပိုင်ရှင်သည်အနီးနားတွင်စေဝါကူတောက်မှုခံယူရန်စီစဉ်ပေးတင်သည်အထူးသဖြင့်ဒဏ်ရာရခြင်းတို့မဟုတ်ဖျားနာရခြင်းကတာဝန်ထမ်းဆောင်နေခြင်းအတွင်းဖြစ်ခဲ့ပါကတင်ပေါ်ပိုင်ရှင်သည်တင်ဤစေကူတစည်းများကိုတာဝန်ယူပေးရမည်အကယ်၍ကံမကောင်းစွာဖြင့်စေကူတောက်ရမပြောင်းနိုင်ခြင်းတို့မဟုတ်တည်ဆုံးတော့ပါကတင်ပေါ်ပိုင်ရှင်သည်တင်နှင့်တင်ပိုင်ဆိုင်သောပစ္စည်းများကိုတင်ညွန်ကြားထားသည့်တူထံပေးပို့ပါမည်ပေးဖို့ကကုန်ကြငွေကိုလည်းတင်မော့ပိုင်ရှင်ကတာဝန်ယူပေးမည်ကိုယ်စားလှယ်အေဂျင်စီကလည်းတင့်မိသားစုဝင်များကိုဆက်တွယ်ပြီးနောက်ဆက်တွဲလှုပ်ဆောင်မှုများနဲ့အာမခံပေးလျော်ခြင်းဆိုင်ရာများကိုလှုပ်ဆောင်နိုင်ရန်ကူညီပါမည်အကယ်၍တင့်ဤတန်ရာတို့မဟုတ်ဖျားနာမှုသည်တာဝန်ထမ်းဆောင်ရခြင်းကြောင့်မဟုတ်သည့်အပြင်အချိန်တို့အတွင်းတင်သည်အလုပ်ပုံမှန်ပြန်မလုပ်နိုင်ဟုစိတ်ယုံမှဆုံးဖြတ်ပါကတင်မော့ပိုင်ရှင်သည်တင်နှင့်စာချုပ်တက်တန်းကိုပါရော်ကြီးမှပေးစရာမလိုပဲကြိုတင်ဖြတ်သိမ်းနိုင်သည်။ကိုကိုစလဲအေဂျင်စီဝန်ဆောင်မှုကိုစလဲအေဂျင်စီ၏ဝန်ဆောင်မှုများမှာတင်သည်တိုင်ဝမ်တင်ပို့ဘော်တို့အလုပ်တော်လုပ်နိုင်ရန်အတွက်လိုအပ်သောစာရွက်စာတမ်းများနှင့်လုပ်ဆောင်ချက်များတင်အလုပ်လုပ်သည့်နေရာအရောက်တို့ပို့ဆောင်စီစဉ်ပေးခြင်းနှင့်စာချုပ်တက်တန်းပြည့်၍တင်နိုင်ငံပြောင်းချိန်တွင်တင်အစားတင်ပို့ပိုင်ရှင်နှင့်ညှိနှိုင်းပေးသည်။ကိုစလဲအေဂျင်စီကတင်ပို့ဘော်တွင်တင်လုပ်ဆောင်ရမည့်တာဝန်များနှင့်နေထိုင်မှုစည်းမျဉ်းများကိုရှင်းပြခြင်းတတ်မှတ်ထားသောစေယုံတို့ဂျက်မာရေးစစ်ဆေးရန်စီစဉ်ပေးခြင်းနှင့်ဘာသာပြန်ပေးခြင်းတို့ကိုစီစဉ်ပေးသည်။တင့်အနေဖြင့်ကိုယ်စားလှယ်အေဂျင်စီ၏အရေးပေါ်ဆက်တွယ်ရမည့်ဖုန်းနံပါတ်ကိုမဖြစ်မနေမှတ်ထားပြီးတင်ကြုံတွေ့ရသည့်အခက်အခဲများကိုချက်ချင်းပြောပြပါ။တင်ကကိုယ်စားလှယ်အေဂျင်စီနှင့်ချုပ်ဆိုထားသောဝန်ဆောင်မှုစာချုပ်တွင်အသေးစိတ်ဖော်ပြထားမည်။စာရွက်စာတမ်းအမျိုးမျိုးပြုလုပ်ခြင်းဝန်ဆောင်ခြင်းဂျက်မာရေးစစ်ဆေးခြင်းဆိုင်ရာများပေးဆောင်ရမည့်အချက်လက်နှင့်ငွေကြေးကိုအသေးစိတ်ဖော်ပြထားမည်ကိုယ်စားလှယ်အေဂျင်စီအနေဖြင့်တင့်ထန်စာချုပ်အတွင်းမပါတော့အခြားဝန်ဆောင်ကများကိုတင့်ထန်၌နောက်ထပ်မတောင်းယူတင့်ပါ၁၀ငွေချေးခြင်းတင်ဒီတင်မော့ပိုင်ရှင်တို့မဟုတ်ကိုယ်စားလှယ်အေဂျင်စီထံငွေချေးလိုပါကတို့မဟုတ်သူတို့ကိုကျေးဇူးပြုပြီးတင်ဤချတင်ငွေများကိုကြိုတင်စိုက်ထုတ်ပေးခိုင်းလို့လျင်ဖြတ်ပိုင်းပေါ်တွင်တရားရေးထားတင်သည်အကျွေးရှင်အကြောင်းအရာငွေပမာဏနဲ့ပြန်ဆက်နည်းများကိုတင်ကိုယ်တိုင်အတည်ပြုပြီးမှလက်မှတ်ထိုးတို့မဟုတ်လက်ပွေနှိပ်ပါမိသူများဥပဒေကိုချိုးဖောက်ခြင်းမပြုရဖြစ်ပိုင်းပေါ်ကတဘောတူထားသောပြန်ဆက်နည်းကိုလိုက်နာရမည်တင့်ရဲ့လစာကိုလည်းသူတို့တဘောအတိုင်းဂရိဖြတ်နစ်နာခြင်းတို့မဟုတ်ရော်ခြင်းငွေအဖြစ်ကျုံနှုတ်ယူထားခြင်းလည်းမပြုရပါ၁၁အထူးလိုအပ်ချက်များအကယ်၍တင်ကိုယ်ကွယ်တဲ့ဘာသာရေးကြောင့်တို့မဟုတ်အလေထုံတန်းတွင်တားမြစ်ချင်းများခံရခြင်းလို့မဟုတ်အတုလိုအပ်ချက်များရှိပါကတင်ပေါ်ပိုင်ရှင်ကိုစလဲအေဂျင်စီနှင့်တင်မော့ကပတိန်တို့ကိုကြိုပြောပါစနစ်တာဝန်ဝတ္တရားတင်ဒီစာချုပ်တွေကဥပဒေအတိုင်းလိုက်နာတင်ဒီတင်မော့ပိုင်ရှင်နှင့်တင်ပေါ်ကပတိန်၏ကြိုးချောင်းစီလျော်သောညွန်ကြားမှုကိုလည်းနားခံရမည်သူတစ်ပါးကိုချိန်ချောက်ခြင်းခက်ရန်ဖြစ်ခြင်းအများပိုင်းပစ္စည်းဖျက်ဆီးခြင်းအလုတ်ခွင်မှမိမိစန္ဒအရထွက်ခွာခြင်းအကြောင်းပြချက်အမျိုးမျိုးဖြင့်တင်ပေါ်နှင့်အတူပင်လယ်ထွက်ရန်ညှင်းဆိုခြင်းများမပြုရ။တနက်နှင့်ဘုံစာတော့လက်နက်များယူဆောင်၍လည်းမရပါ။ကိုယ်စားလှယ်အေဂျင်စီမှတင့်စာရွက်စာတမ်းနှင့်ဆိုင်းယားလုပ်ထုံးများကိုချိုးရှူစွာပြုလုပ်ပေးနိုင်ရန်မှန်ကန်သောတင့်ရဲ့ကိုယ်ရေးကိုယ်တိုင်အချက်လက်ကိုပေးရပါမည်။အကယ်၍မမှန်ကန်သောအချက်လက်ကြောင့်လူဝင်မှုကြီးကြပ်ရေးဆိုင်ရာပြဿနာများဖြစ်လာခဲ့သည်ရှိတော့တင်ကိုယ်တိုင်တာဝန်ယူရမည်။၃စာချုပ်ချိုးဖောက်မှုဆိုင်ရာလုံဆောင်ချက်အကယ်၍တင်သည်စာချုပ်ကိုကြိုတင်ဖြတ်သိမ်းလိုပါကတင်ပေါ်ပိုင်ရှင်နှင့်ကိုယ်စားလှယ်အေဂျင်စီတို့ကိုကြိုတင်အကြောင်းကြားပြီးတင်ကစာချုပ်ကိုကြိုတင်ဖြတ်သိမ်းခြင်းလို့မဟုတ်တင်ဝတ္တရားပြက်ကွက်မှုကြောင့်တင်ပေါ်ပိုင်ရှင်လို့မဟုတ်ကိုယ်စားလှယ်အေဂျင်စီ၏နစ်နာထိခိုက်မှုများရှိခဲ့ပါကတင်ရဲ့ထိန်းချုပ်မှုထက်ကြော်လွန်နေသောကိစ္စမှလွဲ၍ကြံနစ်နာမှုများ၏ရော်ကြေးငွေပေးဖို့တင်မှတာဝန်ရှိပါသည်ထိုနည်း၎င်းတင်မော့ပိုင်ရှင်တို့မဟုတ်ကိုယ်စားလှယ်အေဂျင်စီကစာချုပ်ကိုကြိုတင်ဖြတ်သိမ်းလိုပါကတင့်ရဲ့နစ်နာမှုများကိုလည်း
ရောကြီးငွေပေးဖို့သူတို့မှာတာဝန်ရှိပါသည်။ဆက်လေစာချုပ်ချုပ်ဆိုခြင်းတင်ပေါ်ပိုင်ရှင်နှင့်ကိုယ်စားလှယ်အေဂျင်စီကအင်အားစာချုပ်ပါအကြောင်းအရာများကိုဖတ်ရှုနိုင်ရန်အတွက်လုံလောက်သောအချိန်များကိုပေးတင်သည်။မိမိ၏အခွင့်အရေးနှင့်တာဝန်ဝတ္တရားကိုအပြည့်အဝအသိရှိနားလည်ပြီးမှအိုင်ဝမ်တင်ပေါ်ပိုင်ရှင်နှင့်အလုပ်သမားစာချုပ်တစ်စောင်းအိုင်ဝမ်ကိုယ်စားလှယ်အေဂျင်စီနှင့်ဝန်ဆောင်မှုစာချုပ်တစ်စောင်းကိုတီးခြားချုပ်ဆိုပါ။ယေစုပြု၍မမေ့ပါနှင့်တင်လက်ထဲတွင်လည်းတင်လက်မှတ်ထိုးခဲ့ပူတော်စာချုပ်တိုင်းရှိနေရမည်ကျွန်ုပ်တို့သည်တင်အတွက်လုံခြုံပြီးဖော်ရွေသောလုပ်ငန်းခွင်ပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးလိုသည်အကယ်၍တင်သည်အလုပ်အခွင့်ရေးဆိုင်ရာထိခိုက်နစ်နာမှုများကြုံတွေ့ခဲ့ပါကအလုပ်ရှင်နှင့်ပဋိပက္ခဖြစ်ခြင်းလို့မဟုတ်ညှဉ်းပန်းနှိပ်စက်ခြင်းများခံရပါလျင်မတွေ့ဝေပဲအမြန်ဆုံးအကြောင်းကြားပါထိုင်ဝမ်တွင်ရှိစဉ်ဖုန်း1955ကိုဆက်ပါတရုတ်အင်္ဂလိပ်၊ထိုင်း၊အင်ဒိုနီးရှားနှင့်ဗီယက်နမ်ဘာသာစကားများဖြင့်အခမဲ့တိုင်ပင်ဆွေးနွေးခြင်းနှင့်အယူခံဝင်ခြင်းဝန်ဆောင်မှုများကိုပေးသည်။ထိုင်ဝမ်ပြင်ပရောက်ရှိနေပါကဖုန်းအပေါင်း886-839-3311ကိုဆက်ပါ။ဒို့မဟုတ်ထိုင်ဝမ်ပြည်ပရေးရာတန်ယုံတို့လေလာဆောင်ကြည့်သူ၊စစ်ဆေးသူ၊နိုင်ငံခြားရေးကော်မရှင်နာတို့ထံတိုင်ကြားပါ။ငါဖန်တင်ဖို့ထိုင်ဝမ်စိတ်ကမ်းပြန်ရောက်ချိန်တွင်စစ်ဆေးရေးလုပ်သားနှင့်ပြောပါမိတ်ဆွေများကိုစောင့်မျှော်နေပါတယ်။ဤခီးကိုပျော်ရွှင်စွာဖြတ်သန်းပြီးဘေးရန်ကင်းစွာပြန်လာနိုင်ပါစေ။အမှုဆောင်စိုက်ပျိုးရေးကော်မတီနှင့်ငါးလုပ်ငန်းဦးစီးဌာနမှတင့်ကိုဂရုစိုက်ပါတယ်။